Hollywood Walk of Fame ကသွားကြည့်ရတာတန်လား Hollywood Walk of Fame ဆိုတာအထူးပြောနေစရာမလိုတဲ့နေရာတစ်ခုပါနာမည်ကြီးပါတယ်နာမည်ကျော်ရဲ့နာမည်တွေနဲ့ကျယ်ဝန်းတွေကိုရှောင်းလမ်းမှာတွေ့ရနိုင်ပါတယ်ဆိုတော့သွားလေခြင်းကြတဲ့သူတွေကလည်းအများကြီးပါပဲရှင်တခြားနိုင်ငံကလာတဲ့သူတွေအတွက်ကတော့ Hollywood ဆိုတဲ့အစွဲလမ်းတွေကိုသွားကြမှာပါပဲ Los Angeles မှာရှိပါတယ်ဒါပေမဲ့ American နိုင်ငံသားတွေကတော့တည်ပြီးသွားခြင်းစိတ်မရှိကြပါဘူးတဲ့ဘာလို့လဲဆိုတော့တခြားဘာမှလည်းထူးထူးခြားခြားမရှိလို့ပါသွားရင်လူကအမြဲကြက်ညက်နေတတ်ပြီးတော့ဂျယ်ရီကိုကောင်းကောင်းလဲကြည့်လို့ရမှာမဟုတ်ပါဘူးပြီးတော့ကော်ဖီတွေဖိတ်ချထားတာဖုန်တွေတက်နေတာမျိုးတွေနဲ့တောင်မှတိုးနိုင်ပါသေးတယ်နာမည်ကျော်ရဲ့ကျယ်ဝန်းနေတာဆိုရင်တိုးလို့ကိုမပေါက်လို့တန်းစီရပါတယ်အများအပြားကတော့နိုင်ငံရဲ့ခြားကခီးတဲ့တွေပါပဲသူတို့အတွက်ကတော့အဲ့ဒီနေရာကိုရောက်ဖို့မလွယ်တာကြောင့်အမှတ်တရတစ်ခုဖြစ်နေတာပေါ့ရှင်အမေရိကန်တွေအတွက်ကတော့ဗာများထုတ်လို့လဲဆိုတဲ့နေရာမျိုးပါပဲနည်းနည်းကောင်းတာဆိုလို့ငွေမပေးရတာလေးတစ်ခုပဲရှိတယ်လို့ထင်တဲ့သူတွေတောင်ရှိပါတယ်နာမည်ကျော်ဖြစ်တဲ့သူတယောက်ကတော့ဒီမှာသူ့နာမည်ကိုထိုးခွင့်ရဖို့ဆိုတာကအိမ်မက်တစ်ခုလိုပါပဲအမြင်နေမတူကြပုံပေါ့ရှင်